อายุบาลกะอัตถะကိုစောင့်ရှောက်ပေးတယ်အတိတ်ပဲပေါ့အာယုဆိုတာအသက်ဘာလကဆိုတာစောင့်ရှောက်တာเนาะအသက်ကိုစောင့်ရှောက်တာဦးဇင်းတို့တော်ကောင်းတို့ကနေ့စဉ်နေ့မြတ်ဒီအသက်ဒီခန္ဓာကိုစောင့်ရှောက်ပြီးမနေရဘူးလားနေရပါတယ်ဟုတ်ပြီအသက်ရှည်တာကောင်းလားတူတာကောင်းလား ဖြေရခက်ကုန်ပြီဟုတ်လားအသက်ကိုဘာနဲ့စောင့်ရှောက်ရရင်ကောင်းမလဲအသက်ရှည်ခြင်းတူခြင်းကိုဘယ်လိုပိုင်းခြားသတ်မှတ်ကြမလဲ ဒါဒီနေ့ဦးဇင်းတို့ဝေဖန်ကြည့်အောင်เนาะနောက်ဒီမှာကရုဏာကရုဏာဆိုတာကမိမိရဲ့မျက်မှောက်မှာတပါးသောတတ္တဝါတွေဆင်းရဲပင်ပန်းနေတာကို မခန်းစားနိုင်တာပေါ့လေတကယ်တော့ကရုဏာရဲ့သဘောကတရားဝါဒီကိုဆင်းရဲဒုက္ခအတွင်းကနေရိုးရိုးလေးပြောရင်ကယ်တင်ခြင်းနာဒါပါခေါ်လဲကရုဏာအဲ့ဒီကရုဏာမှာလဲဘယ်လိုကရုဏာမျိုးကပုံပြီးတော့ဦးဇင်းတို့တော်ကောင်းတို့အတွက်တန်ဖိုးရှိမလဲဒါဒီနေ့ဝေဖန်ကြည့်အောင်เนาะ မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတော့အင်္ဂုတ္တရနိကေသတုကနိဗ္ဗာန်အင်္ဂုထုံမှာတုံမိသိသိထားတဲ့ပိဋကတ်တော်လာမြတ်စွာဘုရားရဲ့စကားတစ်ခုကိုပြောရရင်ဒုက္ခံခောအဒုက္ခံခောအကာရဝဝိဟရတိအပတိတ်သော ကိနုခောအဟံသမဏံဝါဗျမဏံဝါသက္ကတောသက္ကတောဂရုံကတောဝါဥပ္ပနိတ္တယဝိဟရိယန္တိအမြတ်စွာဘုရားဥရဝေလတော်ကြီးမှာဖျားဖြစ်တော်မူပြီးတဲ့နောက်မြတ်စွာဘုရားကြံစီတော်မူခဲ့တဲ့အကြံစီဥရဝေလဝဲဥရဝေလသုတ် ပထမဥရဝေလသုတ်ဒုတိယဥရဝေလသုတ်ဆိုပြီးဒီလိုရှိပါတယ်စတုကနိဗ္ဗာန်အင်္ဂုထုံမှာအဲ့တော့ဥရဝေလတော်ကြီးတဲ့မှာဘုရားဖြစ်သဗ္ဗညုတညံတော်ကိုရပြီးတော့သုံးလောကထွတ်ထလောကမှာသူထက်ကြီးကျယ်သူမြင့်မြတ်သူတန်ဖိုးရှိတယ်လို့မရှိဘူးသူကိုယ်တိုင်လည်းသိတယ်အဲ့ဒီလိုအတုပြီးရှိအနိုင်မဲ့ နိုင်ရှင်အသောအရာမရှိပုဂ္ဂိုလ်မရှိတုန်နိုင်၍မမီနိုင်တဲ့သုံးလောကထွတ်ထဖျားဖြစ်သွားတဲ့အရှင်မြတ်ကြီးကဒုက္ခခောအကာရဝဝိဟရတိအပတိတ်သောခောစင်စစ်အပြင်နဲ့အကာရဝ ကာရဝပြုအပ်အလေးမြပြုအပ်တံမိုးထအပ်တဲ့မိမိကကိုယ်တိုင်းလေးစားမြတ်နိုးအပ်တဲ့အရာမရှိဘဲနဲ့နေရတာသိစင်းရဲတာပဲဟောကိုယ်ကိုယ်တိုင်းအလေးမြပြုပြီးနေစရာမရှိရင်ဘာဖြစ်လဲစင်းရဲတယ်တဲ့ဒါကြောင့်သူတပည့်သားသာဝကတွေကိုမြတ်စွာဘုရားအမြဲမှာတော်မူတဲ့စကားတစ်ခုရှိတယ် သနာထဘိခဝေဝိဟရထမာအနာထမေခွေငါဤจิตတပြည့်များတို့တဲ့သနာထကိုယ်ွယ်ရာအာထယရှိသည်ဖြစ်၍နေကြစမ်းမှာအနာထကိုယ်ွယ်ရာအာထယမဲ့လျက်နေကြကုန်သည်မာအဟုဝထမဖြစ်ကြပါစေလင်းမြတ်စွာဘုရားမှာ တတဝရိုင်းတတဝရိုင်းမှာအသက်ရှင်ရည်တည်ဖို့ဆိုတာ
ခမရတို့ကျုပ်တို့အတွက်ကြတော့ကိုယ်ွယ်စရာလဲလူတွေတဲ့အားထားစရာလဲကိုယ်ွယ်ရမဲ့ပြီးတော့အသက်ရှည်ရခြင်းသည်တန်ဖို့မရှိဘူးအားထားရမရှိဘဲနဲ့အသက်ရှည်ရခြင်းသည်ငြိမ်းချမ်းခြင်းတည်ငြိမ်းခြင်းအေးမြခြင်းဆိုတာမရှိနိုင်ဘူးတဲ့ ဒါဖြင့်အသက်ရှိတဲ့အသက်ရှိတဲ့ဆိုတာကိုယ်ကိုရအားတရမရှိပဲအသက်ရှိနေရင်အဲ့ဒီအသက်ရှိခြင်းသည်ဆင်းရဲမလားချမ်းသာမလားပြေဆုံးမှန်ကန်တဲ့အသက်ရှိခြင်းလို့ပြောလို့ပြေဆုံးပါဗျာဒါကြောင့်အာယုပါလကအသက်ကိုမလို့စောင့်ရှောက်ကြမလဲနော်အဲ့တော့မြတ်စွာဘုရားကဖျားဖြစ်ပြီးပြီသုံးလောကထွက်တာဖျားဖြစ်ပြီးပြီ ဖျားဖြစ်ပြီးပြီသူကလောကမှာအနှိုင်းမဲ့အထွတ်အထိပ်ကိုရောက်သွားတယ်သူဒီပင်လျင်ကိုယ်ွယ်ခံသူဒီပင်လျင်ပူဇော်ခံမဖြစ်ဘူးလားသူကလောကသုံးပါးရဲ့ဆရာသုံးလောကထွတ်ထားဖျားဖြစ်သွားပြီဒါပေမဲ့သူစဉ်းစားလိုက်တာ ဒုက္ခခေါ်အာဂါရဝဝိဟရတိအလေးမြတ်ပြုစရာမရှိဘဲနေရတာသိစင်းရတာပဲဟောဒီတော့အနှိုင်းမဲ့အတုမရှိဖျားဖြစ်သွားပြီတလောကလုံးကိုအောင်မြင်သွားပြီအဲ့ဒီအောင်မြင်သွားတဲ့ပုဂ္ဂိုလ်ကြီးမှာကိုဘာလို့အနေနဲ့အေးကိုယ်ကရအားထားရအလေးမြတ်ပြုစရာ လိုအပ်နေတယ်လို့ဒါသူပြောလိုက်တာပဲအဲ့တော့ဘယ်သတ္တဝါပဲဖြစ်ဖြစ်မှန်ကန်တဲ့ကိုယ်ွယ်ရအားထားရမရှိရင်အဲ့ဒီအသက်ရှည်ခြင်းဟာပြည့်စုံတဲ့အသက်ရှည်ခြင်းလို့ပြောလို့ဒါကြောင့်မို့အထာဂတဆရာများကအဲ့ဒီဥရုဝေလသုတ်ကိုအနက်ဖွင့်ပြီးတော့မှအဓိပ္ပာယ်ရှင်းလင်းတဲ့အခါမှာဗာလိထည့်ပြောလိုက်လေဆိုတော့ ဦးဇင်းတို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟာတဲ့အခုသူအတုမရှိအနိုင်မဲ့သဗ္ဗညုတညံတော်ရှင်သဗ္ဗညုတညံတော်ရှင်ဆိုတာလောကမှာသိတဲ့သိတတ်သိအပ်တဲ့အရာတွေအလုံးစုံသိမြင်သူတယောက်ဖြစ်သွားပြီသူမသိမမြင်တဲ့ကိစ္စဘာတစ်ခုမှအဲ့တော့အလုံးစုံသိမြင်တဲ့သဗ္ဗညုတညံရှင်တယောက်ဖြစ်နေမှ သူဟာကိုယ်ွယ်ရအားထရတမ္မခေတာရှာဖွေခဲ့တာမဟုတ်ဘူးတဲ့အလောင်းတော်ဘဝတုန်းကရုပ်ဆော့အဆုံးတရိษံဖြစ်နေတဲ့အချိန်ဆင်မြောက်ခါနော်တကယ်ချင်းသုံးယောက်အကြောင်းကြားဘူးကြလားအဲဒါသာတို့ကြားဘူးရင်များများပြောစရာမလိုတော့ဘူးနော်တရိษံကြီးသုံးကောင်ခန္ဓာကိုယ်ကြီးအမတန်ကြီးတဲ့ဆင်ရဲ နောက်တခါအလယ်အလတ်ရှိတဲ့မြောက်ကြီးရဲ့နောက်ခန္ဓာကိုယ်အမတန်သေးတဲ့ခါရဲ့တလိษံသုံးကောင်အတူနေတယ်တယောက်နဲ့တယောက်စလိုက်ပြောင်းလိုက်နောက်လိုက်နော်ပုတ်လိုက်ခတ်လိုက်ဒီလိုနေကြတော့ဒီလိုနေခြင်းဟာမသင့်တော်ဘူးငါတို့တွေတယောက်ကိုတယောက် လေးလေးစားစားယူယူသေးသေးမြတ်မြတ်နိုးနိုးနေကြမှတကယ်ချစ်ခင်ရရောက်တကယ်ခင်မင်ယင်းနီးရရောက်မယ်တကယ်မြတ်နိုးတန်ဖိုးထားရရောက်မယ်ဒီတော့တို့တွေတယောက်ကိုတယောက်အလေးမြတ်ပြုဖို့အကြီးအကဲရှာကြစို့ဆိုပြီးတော့မရှာခဲ့ဘူးလားဆင်းမြောက်ကကြားဘူးလားဆိုတော့ကြားဘူးတယ်တဲ့ เซมยอกกะจาวูลาโซรจาวูเรเนาะไอ้ที่แท้มาเมษวาพะยาอะลองกะขาปัญญาชีဖြစ်နေတယ်ขาခန္ဓာကိုအသေးဆုံးခာငှက်ကလေးအဲ့ဒီခာငှက်ကလေးကပညာရှိပြီးပြီငါတို့တွေတဲ့လောကမှာတယောက်နဲ့တယောက်ခင်ခင်မင်မင်ရင်းရင်းနီးနီးနေတော့ဖင်ဖို့ကောင်းဖို့တို့လိုက်စိတ်လိုက်စားလိုက်နောက်လိုက်ပြောင်းလိုက်နေရတာမကောင်းဘူးလား ပြောစရာမကောင်းဘူးလားပြောစရာတော့ကောင်းတယ်တဲ့
ဒါပေမဲ့တဲ့လောကကျင့်ဝတ်သိက္ခာနဲ့မညီဘူးတဲ့မညီတဲ့အတွက်အဲ့ဒီလိုနေထိုင်ခြင်းဟာတဲ့မှန်ကန်တဲ့အသက်ရှင်ခြင်းမဟုတ်ဘူးတဲ့မှန်ကန်တဲ့ခင်မင်ယင်းနီးမှုလည်းမဟုတ်ဘူးတိတိကျကျသိအရေးကြီးပါတယ်ဦးဇင်းတို့တော်ကောင်းတို့တွေတယောက်နဲ့တယောက်ခင်ကြပြီဆိုရင်စားကြတယ်နောက်ကြတယ်ပြောင်းကြတယ်မထီလေးစားလုပ်တယ်မခန့်လေးစားလုပ်တယ်ကပြက်ကချော်လုပ်တယ် ဆိုတော့ယင်းဒီလာလေးလေးလေးစားမှုတွေပျောက်သွားလေမျက်နှိုးမှုတွေပျောက်သွားလေတန်ဖိုးထားမှုတွေပျောက်သွားလေပြောတော့ခင်လို့စတာပဲအဲ့တော့အဲ့ဒီလိုစတာနောက်တာသန်နေရင်ဒီလူဗျံပရာလူသာမှတ်ထားလိုက်တော့ဟုတ်ဗလားတယောက်နဲ့တယောက်ခင်မင်းနေဆိုရင်မျက်နှိုးရမယ်လေးစားရမယ်တန်ဖိုးထားအဲ့ဒီအတွက်ငါတို့တွေဒေစာတိုက်တဲ့အရာရှာကြစို့ဆိုပြီးတော့ เซมยอกขาอะเถอะจี้อังเหงโกยีตั่วจ่าดอกญาณเป็นจี้ตรุณีเดญาณเป็นจี้โกอเมปิ้วเปาะดอกแกตูรุเปาะมาซุบะดูอจี้ซงผิดดอกขาก็อจี้ซงขันนาโกอะเต้ซงขาแงกะลีก็อะเถอะอจี้ซงบะดูอะอังเหงซงเอ้ขันนาโกอจี้ซงสินนี้กะอังเหงซงผิดดิรอสินกะเหมี่ยวโกแลอโยเต้ไปยะเดขาโกแลอโยเต้ไปยะเดเอรี่เนี่ยซาบิเตี่ยวโกเตี่ยว လီလီစားစားမြတ်မြတ်နုံနုံတန်ဖိုးထားပြီးနေခဲ့ကြတယ်လို့ရှိဘူးလားရှိပါပါဘုရားအဲ့ဒါပုံပြမဟုတ်ဘူးနော်မှန်ပါပါဘုရားမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုရောင်တိုင်ထုတ်ဖို့ပြောခဲ့တဲ့ဇတ်တော်တစ်ခုဒီတော့အားလုံးသူတော်ကောင်းတို့ကသိထားမှာအခုမြတ်စွာဘုရားအတုမရှိအနိုင်မဲ့ကိုရောင်ကြီးဖြစ်တာတောင်သူ့အတွက်မိခိုရာအားထားရာလိုအပ်တယ်လို့ သူမပြောဘူးလားတရားတွေထုတ်ပြောခဲ့တာတကယ်တော့သူဒီလိုတွေးခဲ့တာဘောဓိပင်နဲ့ရှေ့ပလယ်ပေါ်မှာသူ့ဟာသူတယောက်တည်းတွေးခဲ့တာသူမှမသိဘူးသူမပြောရင်မသိဘူးအဲ့တော့သူကအဲ့ဒါလို့အတုမရှိဖျားဖြစ်နေတာတောင်ငါ့မှာကိုယ်ွက်ရပဲမရှိပဲနေရတာဆင်းရဲလိုက်တာကွာလို့ငါဥရိဝရတာတော့က ဘောရီမန်တိုင်မှာငါကြံစီခဲ့ဘူးတယ်လို့ထုတ်ပြောခဲ့တာသူ့ကိုယ်သူတော်ကောင်းကြီးပါသူမြတ်လောင်းကြီးပါဖះရှင်ကြီးပါလို့ဖော်ထုတ်ခြင်းလို့လားဟုတ်ပါဘူးဗျာကြွားဝါခြင်းလို့လားဟုတ်ပါဘူးဗျာဒါကြောင့်ပါကြောင့်လဲဘာကြောင့်ပြောလဲဘာကြောင့်မြတ်စွာဘုရား तू လုတ်ခဲ့တယ်လို့ထုတ်ပြောရတာလေဟင်လုတ်ကြပါဦးတရားနာပိတ္တ တရားကတော့တတ္တိရှိရှိထားအောင်နော်ပြောကိုယ်ယူစားနဲ့ဘာလို့မြတ်စွာဘုရားဒါကြီးကိုထုတ်ပြောခဲ့တာအဲ့ဒါတရားနာတဲ့အလုပ်ရဲ့အဓိကတော့ချက်ပဲအခုတရားဟောပလင်ပေါ်မှာဓမ္မဂတိကတွေကတရားဟောကြတယ်ဆိုတာ ဒီဓမ္မကရိကာတွေရဲ့ကိုယ်ပိုင်အယူအဆကိုယ်ပိုင်ဩဝါဒကိုယ်ပိုင်အဆုံးအမတွေကိုပြောနေတာလားပါပါဘုရားဟုတ်တယ်နော်မြတ်စွာဘုရားသည်လောကအတွက်ဒီတရားတွေဘာလို့ဖို့ထားခဲ့တာလဲခုချိန်ဒီခင်ဗျားတို့မှန်မှန်ကန်ကန်မပြောတတ်သေးဘူးတပည့်တော်တို့ကိုယ်တိုင်သိရှိဖို့လိုက်နာဖို့ ကျင့်ဆောင်ဖို့ခေါ်ကြခဲ့တာပါဖရာလို့အမြင်မှန်မရသေးခင်ဗျားတို့ဗုဒ္ဓဘာသာတယောက်မှမဟုတ်အေးစီပြောနေရနည်းနည်းစိတ်ပါလိုက်နော်တဏ္ဍာရီကလုံးမူကြိုအဆင့်အမတက်ဘူးဆိုတာအဲ့ဒါပြောတယ်နော်ကြီးကျယ်တွေလျှောက်ပြောနိဗ္ဗာန်ရောက်ကြောင်းတွေဝေးတကယ်ခံယူချက်သာသနာတော်ဆိုတာပါလေသာသနာအဆုံးအမဒီပဲပြန်ကောင်းအောင် တကမာလုံးတဏ္ဍာရီကံလုံးပတ်ပြောနေတာဒါပဲပတ်ပြောနေရသာသနာမြတ်စွာဘုရားရဲ့အဆုံးအမသီလသမာဓိပညာသီလနဲ့ပတ်သက်တဲ့အဆုံးအမသမာဓိနဲ့ပတ်သက်တဲ့အဆုံးအမပညာနဲ့ပတ်သက်တဲ့အဆုံးအမ
Eri somari go to all tadana no way in a kanyurome, line arome, gentorome swing. Puna bada went to your long antawa, bale. Take it, Puna bada went to your loam and loca, Puria di Tian loam. Puribati, Tide dinciam. Puriweda, Gene dince sonta. Ero tibu, chimbu, sambu, longamanel. မြတ်စွာဘုရားတရားဟောတာအခုဦးဇင်းတို့တရားဟောတဲ့ပုဂ္ဂိုလ်တွေကိုလည်းမြတ်စွာဘုရားဆုံးမခဲ့တာခုခေတ်ဘယ်သူတွေပဲဝါတွေတတ်မှတ်တာငါတို့လည်းမဆိုင်ဦးဇင်းတို့ကမြတ်စွာဘုရားကိုပဲကိုးကွယ်တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ဘုရားရှင်ရဲ့အဆုံးအမသာဦးဇင်းတို့အတွက်ပဓာနာမြတ်စွာဘုရားတရားဟောပလင်မော်တက်မဲ့ပုဂ္ဂိုလ်ဟာတရားနာပိသကိုတရားတိပါစေဆိုတဲ့စေတနာနဲ့ဟောတည်တဲ့အ
Nare tiago nale nana injavasi nare dainle tijavasi tire dainle china injavasi lu uzemabiola. Eram yeswabia soma daime damat katika siame enga dave tachamlu. Tiatibu sura aku turoga unuri yeswabia di pajao tutiao te tua du chian hagere kesago. Topo pioge badalesu, tibiroru, titene, kesa muluva, ya, patma pionaya. Menu edelu mapiona imusu grea, burabada, mahohu. Kai. Tiada lana nida, kajuga jang, ojamia pao, kalikawa, paulo beza. Nabioa magaunshi dome. Tawabala. Pawa malujane. No? Teke kupotane. Yama nanga hat, puda tada nada, shini da, kamiaru. Matai matam sini. Pajung suro, teke alina tame anitara kisau mati. Yesu abhiyadi, pajung tiyarori, tapi kera lelu, meye, tiwiro rotibo. Yesu abhiyadi, tokyo lai bisura, tuko yi tui jelula. Tuko chinyo du, liza du, mian do du, tamu tadu, bola aulula. Buwede zaidi ya jelula. Yarure lu jelula. Mabu. Lala ba dua lemah bu, tempoh caca mu dua lemah bu, tanah darah terzait lemah dua le, mahu. Biasa biaya sedana, biasa biaya keruna, keruna sura. Kami harus jodohku tenaroh mulu. Alun sinye dua neter ne, lemari show ni jaraku tenalun lu, ti, ti ang piogen, pare. Tapi biasa apa ya? Kulu topo biola ida padu adu. Tibo, tilo mamangang ngapsi niam. Tibiro maluam. Tide tain ciam. Pare pare. Tide tain ciam. Ciam piye? Uzenu turang nu boda bada weni ye. Amienzong atu tay bandai ha pare. Hey elu siapa? Rana no sapa pura lu dia na pura lu, yudan yang tu, penyiasi pimau, tegak penyiasi pimau, tegak pandai esok, miasa piye semua yenai ma tawara kimu, adi tila, adi seda, adi penyia, jauhlah, ada kami harus jodoh ya pandai. Kaimiedo tila, kaimiedo temari, kaimiedo pinya. Yenai ma, kini ma, kami haru amian zumpan nengu, yang ma. Neiban, neiban lu onida. Ada logo. Tumi apa sah pihal langsung nida. Neiban bahaman le gaga nana mati bu, bahalu amaman le mati. Tawa paula. Bukan jualan, tawa cia ya lah. Tidak saja matawa, yang wama pihsini. Ramai suami yang balu cuk biogai nales itu tidak jenu, balu tidak jenu nales itu cian jenu, balu cian jenu nales itu yang sauntah jenu, kaimian jenu. Tiada tawara atau nilai luma, loka ma awmian tu, dan ia pun ada bersih de atas sijin. Tanya, ramai suami yang singkur ramai ji. Atas si zombuego dopeya tada naro ma pilih deh, perlu pilih. Diwau, asyik kontennya perlu le. Ratenyu itu deh,
อัตตะชีซงบ่ระติญญูอดีอีตะเนะสุดาเนญญาโกปัญชาตีตวาเดตะเก้โกตันโบชีเดลูเตียวผิดตวาบีลุเปียวละเอ้อบาลุเลยสุดอดีลองกะตะคูลงมาเมษวาพะยาเตยอรเมษวาพะยาฮอจาอะเตอริยะติสสาลีบาเตยาโกเมษวาพะยาปี้ยินอะอู้ซงตีดาอะศีก้นติญะ အရင်ဆုံးတုတ္တနာမှာကိန်းသွားတာအဓိသီလအဓိစိတ်တာအဓိပညာဝါဇုလဘိညာတညရဲခေါ်လိုက်တာနဲ့ကျန်တဲ့၄ပါးမသိဘူးသူတပါးလည်းမသိဘူးသူတပါးလည်းရသွားတယ်တောတာပန်ဆိုတာအဓိသီလအဓိစိတ်တာအဓိပညာတရားသုံးပါးကိန်းသွားတဲ့အတွက်သူ့ကိုရတ္တင်ယူအေတဲ့အသက်ရှည်ဆုံးပွဲအဲ့တော့အခုအာယုပါလကအသက်ဆောင်ရှောက်မယ်ဘာနဲ့ဆောင်ရှောက်မလဲဆိုတာဂါကနနမသိရင် မင်းတို့အသက်ရှည်ခြင်းအတိပဲရှိမလားသူများတောင်စောင့်ရှောက်မယ်ပြောနေတော့ကိုယ့်အကိုယ်တောင်အသက်ရှည်အောင်မလုပ်တတ်ဖက်နဲ့သူများစောင့်ရှောက်လို့ရမလားရှင်းလားဆွမ်းလောင်းယုံတဲ့အသက်ရှည်လားရှင်းပါဘူးခင်ဗျာဟွန်းဖုန်းကြီးတွေစွန်းစားနေယုံတဲ့အသက်ရှည်ပြီလို့ပြောလို့ရပါဘူးအဲ့တော့အာယုပါလကတကယ်အသက်ကိုစောင့်ရှောက်ခြင်းဘယ်လိုလုပ်မလဲဒီနေ့ဥရဝေလဝက်မာလာတဲ့ဥရဝေလသုတ် မြတ်စွာဘုရားကကိုယ်ွယ်ရာအားထားရာမဲ့ပြီးနေလို့ရှင်သိစင်းရတာပဲကွာဆိုတော့ဒီနေရာမှာမြတ်စွာဘုရားပြောတာကိုခဏထားဥစဉ်ကကိုယ်ွယ်ရာနဲ့အားထားရာကိုပြန်ပြီးတော့သတိပေးမယ်ကိုယ်ွယ်နှမျိုးကိုယ်ယုံကြည်ကိုးစားရာဘာလဲဒုက္ခဝအတွက်ဥစဉ်တို့တော်ကောင်းတို့အတွက်တကယ်ယုံကြည်ရသည် ဘာလဲဘာကိုယုံထားတယ်ခင်ဗျားတို့ဘုသူ့ယုံလဲတို့မှာယုံကြည်စရာဖယားတရားသံဃာမရှိဘူးလားရှိပါရဲ့မြတ်စွာဘုရားမှမယုံရင်တို့ယုံစရာလူရှိတော့မြတ်စွာဘုရားရဲ့တရားတော်ကိုမှမယုံရင်ယုံကြည်စရာကိစ္စရှိတော့ မြတ်စွာဘုရားရဲ့တပည့်သားသံဃာဒီကိုမှမယုံဘူးဆိုရင်လောကမှာယုံစရာမထားပါယုံเนาะအဲ့ယုံကြည်ခြင်းသည်ကိုးစားရကိုအတွက်ဘဝလမ်းကိုဘယ်လိုလျှောက်လမ်းမှာလဲအသက်ရှည်ခြင်းကိုအတိတ်ပဲရှိအောင်ဘယ်လိုနေမှာလဲအကျိုးရှိအောင်ဘယ်လိုနေမှာလဲ อันนี้เกี่ยวบ่รู้นี่มาเลยสิทธิ์ชั้นตาอ๋อบ่รู้นี่มาเลยเมษวรพระเยอสงฆ์มาลั้นเซนเนี่ยมาไม่ใช่หูล่ะใช่ครับเมษวรพระอลงสงฆ์มาพี่တော့ไม่ตั้วหูล่ะตั้วล่ะเนาะโกจินทิกขาลั้นเซนนี่ตมะรีสิทธิ์จิงจิงติญญ์ยิ่เจ็บปุอสงฆ์มาริปัญญาอสงสรตันเตยาล่มหยอกจองอธิ ပြည့်ပြည့်စုံစုံတိတိကြကြပိုင်ပိုင်နိုင်နိုင်ဆုံးမထားတာတွေမရှိဘူးလားရှိပါရဲ့အဲ့ဒါကိုစားစရာခိုးကိုးစရာကိုဘာပဲလှုပ်လှုပ်ဒီအဆုံးမနဲ့တိုင်ပင်ဒီအဆုံးမနဲ့ညှိနှိုင်းဒီအဆုံးမကိုမိညာပြူပြီးတော့ဘဝကိုတည်ဆောက်မယ်အဲ့ဒါကိုကွယ်ကွယ်ဆိုတာကပုန်းခိုစရာ မိခိုစရာလဲလျောင်းစရာမိမိအတွက်စိတ်သောကတွေရောက်နေတယ်ပူပင်သောကတွေရောက်နေတယ်ဖယားရှင်ရဲ့ဂုံတော်လေးကိုပွားလိုက်ဒီပူပင်သောကတွေအေးနိုင်မအေးနိုင်တရားကိုနှလုံးသွင်းလိုက်သောကပရိဒီဝါတွေငြိမ့်နိုင်မငြိမ့်နိုင်ကွယ်ကွယ်ပုံကွယ်စရာ လောကရန်အထုထောင်းတွေဘယ်လိုလာလာဒီဖရာတရားတန်ခါရဲ့ဂုံကျေးဇူးအောက်မှာပုံရှိုးလိုက်ရင်တခါတည်းငြိမ်းအေးသွားတယ်လုံခြုံသွားတယ်နွေးထွေးသွားတယ်အေးချမ်းသွားတယ်အဲ့ဒါကွယ်ရှင်းလားကိုယ်ကွယ်နောက်အားထားစရာအားထားစရာဆိုတာလောကရန်တွေတွေ့တဲ့အခါရင်ဆိုင်ဖို့တိုက်ခိုက်ဖို့ခွန်အားတွေမလိုအပ်ဘူးလား အေးအဲ့ဒီခွန်အားကိုပိုင်ခွန်အားကိုပိုင်လက်နဲ့ကိုပိုင်အသုံးဆောင်ရှိထားမှ
โลกะกูเอาไหนเอาจ่อဖြတ်လို့ညမှာအေးအဲ့ဒီတော့လေးကိုခုနကိုယ်ွယ်ပြီးပြီအားထားစရာကိစ္စမှာဒီဥရဝဥရဝေလာတုံနေပဲဦးဇင်းတို့တွဲပြီးတော့နှလုံးတွင်းကြည့်အောင်ကောရမမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကအဲ့ဒါလို့ငါအားထားစရာမရှိပဲနေလို့မတော်ဘူးတဲ့ငါအတွက်အားထားစရာလိုအပ်တယ်အဲ့တော့ငါဘာကိုအားထားပြီးနေရမလဲ จันทร์ซีเนี่ยติงามาตีละปี่สงบีล่ะแม่สอพะอิญสิ้นซาตะเดบาปี่สงบีล่ะไม่ได้งามาตีละปี่สงบีล่ะเดตีละเนี่ยปะเสร็จปีงามีโคเสียอาถาเสียลิลาเสียตื่นจ้าเสียสีบูเสียมีญัญญ์ผุเสีย โลกะมางัดแท้ตีละตาได้ตระวาရှိသလားရှာတယ်အားလုံးသိပြီသားပေါ့ကလေးမြတ်စွာဘုရားတဲ့တီလာตาတဲ့လူโลกะမှာမရှိဘူးကောင်းပြီဒုတိယဘာရှာလဲတမာရီဘာလဲတမာရီตาတဲ့ตระวาရှိသလားတမာရီတွေ့ငါမှာဖြည့်ကျင့်เสียလူသေးလားဆိုတော့ မြတ်စွာဘုရားသဗ္ဗညုတညာကြီးဘောဓိပင်မှာရသွားတော့သူ့အတွက်တီလလူသေးလားလူပါဘုရားအဓိတီလအလွန်ပြည့်ပြည့်စုံတဲ့တီလတွေသူမပိုင်ဆိုင်သွားဘူးလားပိုင်ဆိုင်သွားပြီလောကမှာမြတ်စွာဘုရားတဲ့တီလသာလွန်နဲ့ပုဂ္ဂိုလ်ဒါဖြင့်မြတ်စွာဘုရားဒီတီလဖြည့်เสียမလို့တော့ဘူးတမာရီရောတမာရီသူ့အတွက်ဖြည့်เสียမလို့တော့ဘူးနောက် ปัญญาโลกะมาปัญญาเนี่ยปัดแต่โลกิปัญญาโลกุตตระปัญญาอလုံးสงทอโลกะฎัจจีมาရှိတဲ့ปัญญาอาလုံးตัตติน้าเลยตัวดาบดุเลยญัสสวะพะยาญัสสวะพะยาเตตัตตุติตุน้าเลยตุติเมนตุไม่ရှိတော့ปัญญาแลปี่สงตัวไปก้าวไปนอกตะคุ วิมุตติတဲ့ဗါတဲ့วิมุตติဆိုတာဘာလဲလွတ်မြောက်တာဘယ်လွတ်မြောက်တာတန်တရားကိုခဏတာအရေးကြီးတဲ့ကိစ္စကကိလေသာနော်မင်းတို့ငါတို့မှာအမြဲတမ်းနှောင်ဖွဲ့မိနေတာကိလေသာလက်တွင်းနဲ့ကြာရောက်နေတာအခုနေတိုင်းနေတိုင်းမင်းတို့ဘယ်သူခိုင်းတာလုပ်နေရတယ်ထင်အဲလွယ်လွယ်ပြောရင်ဒါပဲ လောဘခိုင်းတာလောက်ရတယ်ဒေါသခိုင်းတာလောက်ရတယ်မောဟခိုင်းတာလောက်ရတယ်ကိုဒီတရားပွဲပြီးလို့ပြန်ရင်ဘယ်သူခိုင်းတာလောက်မပါဘူးဗျာဒေါသမပါဘူးအေးမောဟခိုင်းတာလောက်တော့မှတခေါခေါနဲ့အိတ်ကြတော့မယ်မအိတ်ရရင်ပဲသေတော့မလိုလိုဟမ်တဘောပါသလားပါပါဗျာဘယ်သူလက်အောက်ရောက်နေလဲကိလေသာ တကယ်တော့ဦးဇင်းတို့ဘဝတွေကအမှန်မြင်ရင်သိကြောက်เสียကောင်းတယ်ဟိုကရုဏာရှင်မျက်လုံးကြီးနဲ့ကြည့်ရင်သိတနာเสียကောင်းလောဘလက်အောက်ဒေါသလက်အောက်မောဟလက်အောက်မာနလက်အောက်ဒိဋ္ဌိလက်အောက်မာနစကားပြောနေတယ်ဆိုသူ့ကိုယ်သူဟုတ်လာပြီနိုင်အနိုင်ပိုင်းနိုင်ပြီဒီလိုထင်တာ तू माना ले आओ मा जा शो नहीं रहा तू रोगाओ नहीं है मिन ओ तनाज़ यहाँ पे माने ठाने प्योने ठीक जी ने रखा है युस्वे तंबीरो मा बदुमा सोमा में या बदुमा बेबी में या बदुमा टाऊं बा में या तू को तू रो हो बे लोगा जी मा आओ नहीं ने नहीं मैं तू रोगाओ में लोग ने जीरो तनाज़ यहाँ ठ ဒီတရားလေးပါးကိုထောက်ပြခဲ့တာဒါလည်းအကြောင်းမဲ့မဟုတ်ဘူးတိလသာသူရှာပါတယ်တမာရိသာသူရှာပါတယ်ပညာသာသူရှာပါတယ်ဝိမုတ်တိသာတဲ့လူရှာပါတယ်လို့ဘယ်သူကပြောတော့ဘာလို့ပြောတော့တပည့်တော်တို့သိစေခြင်းလို့ပြန်ပြောစမ်းသိစေခြင်းလို့ငါမအောင်ခြင်းနဲ့ဘုရားနင်တို့မြောင်းတကထုံပေးပြီးကတ်တတ်တယ် ဘာလို့ပြောရတာလဲ သိစေခြင်းလို့ဘာလို့သိစေခြင်းတာလဲ
Jesse Jin Lu, Didiari, Minutana Mashiam, Didiaha, Ago Yabere. Kotila go ago, Kotamari go ago, Kopinya go ago, Kolumyamu go ago, Ago laude, Dila, Shibila, Koko go me. Ago laude, the Mari, Koma Shibila. Machide, do the Shinjin the David, she do the Shinjin of Yolo. I mean, Menu Teko, Menu Sao Shao Nine Milo Yolo. ตะเนะตะเนะโกตะโกโกสร้างช่องนี่บาเลยสอติตีละเนี่ยปี้สงอ๋อสร้างช่องนี่อ่ะเอ้าโกโกโกสร้างช่องชิมมั้ยนี่ตมะรีตองปัญญายุคปัญญานามปัญญาอนิสสปัญญาทุกขปัญญาอนัตตปัญญาเมปัญญาโพปัญญานาปัญญาดิงั้นวิมุตติลောบะเล่ออกกันล่มเหมี่ยวมั้ยโทสะเล่ออกกันล่มเหมี่ยวมั้ย ဘသူဆိုးမိုးမှုလွမ်းမိုးမှုမဟုတ်ဘူးကိုကိလေသာကလွတ်မြောက်ခြင်းကိုယ့်ရဲ့အောင်မြင်ခြင်းကိုဘဝရဲ့လွတ်မြောက်ခြင်းကိုဘဝရဲ့အတိတ်ပဲရှိခြင်းကိုဘဝရဲ့အသက်ရှိခြင်းကဲကျင်းရပြီလားမှန်ပါပါဘုရားဘုရူဝေလာတုံနှစ်တုံးရှိတယ်ဒီနေ့ခင်ဗျားတို့အပိုလက်ဆောင်ပေါ်လေးသူမင်္ဂလာလေးဖတ်ထားရင်ဖတ်ထားသလောက်အကုန်ပြောခြင်းနှလုံးသွင်းထားသွင်းထားသလောက်ပြောခြင်း ပထမဥရုဝေလာတုံမှာဒါမြတ်စွာဘုရားကိုယ်ွယ်ရာအားထာရာသူ့အတွက်အားထာရာအစ်မြတ်စွာဘုရားရှာဒုတိယဥရုဝေလာတုံမှာဥရုဝေလာတော်ထဲမှာမြတ်စွာဘုရားသရင်သုံးနေတော့ပုံနာကြီးတွေကအဲ့နားအဲ့နားမှာရှိတဲ့ပုံနာတွေကလာလာပြီးခေါ်တော့မှမြတ်စွာဘုရားကိုလာလာနှုတ်ဆက်ကြသကားသမီးပြောကြမြတ်စွာဘုရားကဘသူ့ကိုမှခရီးဦးမကြိုဆိုဘူးနေရာမပေးဘူးအသက်ကြီးတဲ့အဖိုးကြီးတွေလာလဲထုံးစံအတိုင်းပဲစကားပြောတော့
ကိုရမအမတန်ရိုင်းတယ်ဆိုတော့အဲ့တော့မှသူကအကြီးငယ်မသိတဲ့လူတွေကအကြီးငယ်လာဆုံးဖြတ်နေကြတယ်တဲ့လောကမှာအကြီးငယ်ကိုဘာနဲ့ဆုံးဖြတ်မလဲတဲ့ဘာနဲ့ဆုံးဖြတ်မလဲပြောအဲဒါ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 ဒီတစ်ချက်ခင်ဗျားတို့မပါဘူးခင်ဗျားတို့အော်ရင်တိလသမားကြီးပညာပဲအော်မှာ တိလသမားကြီးပညာနဲ့မပြည့်စုံဘာလို့อ่ะกิเลสตาလက်အောက်ကလွတ်မြောက်ခြင်းအကြီးငယ်ဂုံရက်တတ်တည်ပဲတဲ့အသက်တာကြီးနေပြီกิเลสตาလက်အောက်ကမလွတ်သိရင်ကြီးမိုက်တဲ့အဲ့ဒါဥလူဝေလာတော့မှာအသေးချပြောတယ်ရှင်းလားရှင်းပါတယ်အဲ့တော့မင်းတို့ဘာกิเลสตาမှမစင်ကြယ်သေးသေးရကิเลสตาမြူမြမရှိတဲ့လူကဃာရဝပြုစရာအကြောင်းခီးဥကြိုးစိုးစရာအကြောင်း เอ้งาการวะปุ๋ยเลยเมนูอู้กองเป็ดจัดซ้อมเลยเนี่ยเหมือนสว่าพะย่ะโลกะมาอี้ซ้อมมาบ่ดูเลยเอกอนฮะมาตะมีโลกะตาสว่าดาเว้ตะโลกะลงมาตู้แท้จี้เจ๋นเลยลูบาลูจี้เจ๋นนี่ล่ะแหละเอ้ดีตะลงมาตัวชิมล่ะ เออโตชุบไปเปล่าไล่တော့มั้ยเนาะเตียะเว้ยสกระเด้งกันเฉยๆเนเนลีนอกจาพี่มาซ่าอ่ะတော့กรุณาเบลโลกรุณาမျိုးကတန်ဖို့ရှိတော့တိလသမารိပညာဝိမု ക്തി ခြံရံထားတဲ့กรุณาတိလနဲ့ရှင်နဲ့กรุณาတမာရိနဲ့ရှင်နဲ့กรุณา ปัญญาเนี่ยရှင်เนี่ยกรุณาวิมุตติเนี่ยရှင်เนี่ยกรุณาธรรมะเบ็ดไล่ชิงกินมั้ยตุหลูง้าหลูกินมั้ยเนี่ยโกรุณาเตี้ยยินดีเดียวไม่ยินดีเดียวนิสัยเดียวไม่นิสัยเดียวแล้วกรุณามันๆเนาะประสันชื่อเดียวไม่ชื่อเดียวตัวบาล่ะนายกกุญญูบุเตนนี่อุเซนပြောอะไรตะชู่อะเตนนี่เนาะ လူငွေထဲ့တယ်အသင်သွားဖို့တဲ့အသင်သူအသင်သားတွေကိုအလူအထဲ့မခံနဲ့သူကသူလူချင်းယုံလာလူလို့ပြောဘာကြောင့်ပြောရလဲဆိုတော့လုံရင်းကန်ရရင်နဲ့သူတို့ပတ်စံမရှိတာရှိတာသွားပြီးတချို့ကတိုက်ကြီးနဲ့နေပေမဲ့ရွှေချောင်းပြောင်ပြောင်ဝန်းခေါင်ခေါင်နေတပုန်ကြီးတချို့ကတဲလေးနဲ့နေပေမဲ့အထင်မသေးနဲ့သူ့မှာအကုန်ပြေဆုံးလုံရှိတယ်အဲ့တော့တဲကမတန်ချာတော့တဲ့အလူငွေများများထဲ့တယ်တဲ့ โอ้ไต่เองนี่อ่ะจะตะบ้ามาไม่แท้อูเนี่ยสรองกองนี่ญูญิงกูเออมึงโนกรุณามามันเนาะกู
Homa pulau ni dek apu gu, ngaruk tetap gua yau, aku ni pira, tu lugu tera matera tu gudu, siapa? Elo keruna matang, baca yang sama. Kaya ganti lah, wasi ganti lah, mano ganti lah, tate iye jire. Tila mapaya keruna mapiso. Tamari kolong ni dek aluga, turumagu kunyi bu. Turuan siaga itu, atau pampiru siaga ini, pampu piru kota ni demi apa? Cina awak, aku ni piru langsir anda. Turu juga mau mau, nyonya mau mau, nyuzu mau mau. Tamari masih rawu surane kerana mama no. Pianya, ngaruh di logo bahaya tu logo dale, beju ngah logo dale. Ati yang mau ngudang mula, koma mui demi masih de, nama aku ni ati ya. Tu tena berana, tu tengok apa ye lo ame. Mio luji dia le, tu lo ye bi dia belu jenis. Nau ten ten tau ne wine time. Kalau biasa silau de, ada keruna ada macam om lah. Mio tu apa keruna, nama kunyi ye de, mio tu mio. Yang dekam mio bau ngalai mesti bau. Ku ti de mio mio lah. Ah, jadi doa nama kunyi je, ten je je time ni de, so dah mazan lu ni de tu bau bau. Tua bala, pinya apa bala? Lulu. Anak umpu ini ni, tu deng yang mungui tangmu. Naya kunci muda yang mungui dia awal ilu lagi. Tama buza alu naguat deng lagi. Puni pia. Lekan orang tama buza. Deng lagi don naya, paham saya? Mana lah? Tolong kudo lawan ni nala, aku tolong ni. Jauh dong biang doang, macam zau tu. Zau tu biang doang. Enggan nak melihat bau macam ni. Cina tu lah. Tapi bau bau tu lah. Kau mi. Kau tak kau panai sah sah jam ni. Tawe. Tene-tene kuya atas sejen ha, adik bersih dia, tamu sih dia atas sejen pun, kau tak kau dengan sah-sah sejen, dek di lana sah-sah pa. Mana lila iya sahaja iya, wen kaya ganti la, wajib ganti la, mana ganti la, kaya gan sejen ni aw, ngaji ni jadi muat tu mian, tapi tak buat tu mian, tamu yang mampir mabu tu mian bersih mukho, wajib gan. Mudah membiar bu, gom tak ibu, yoyen cianda ni sekarang anak kau mahu cuci aku, tingpian popi ada sekarang, ni masih, dia bukan masih, cium masih ada sekarang aku membiar, baru biar biar membiar, kuku sangsau ni lah, kuku tak kuku sangsau ni lah, cuma sah ni yang ni sangsau dah mahu, siri tau ni yang ni sangsau dah mahu biar, dekai sangsau ka, tila. Kaya ganti lah, wasi ganti lah, mano ganti lah, mano ganti lah, si kan siap. Padahal mati usulnya, si kan si ni am. Kau mianoye, kau tamu thaye, kau degan sahaja cie. Kau si teh aku, aku tu mpih siap. Abi zaman mpih siap, biawara mpih siap, mai sahre di mpih siap. Enak sahaja ni lah. Kali ini ayu balagai, sahaja dia yang bawa. Tuh bala, ni. Temari, temari sura. Belu loga dah, atu atau ayai apa? Anau asyik kuma, tung log tu aja masih lah. Belau nganga, kau ti lah apa makanan? Belu ayel lolo, malolo, kau ti lah apa makanan? Tadi ye jadi no? Tapi apa bau dah? Kau tu, cuma langgu shaulan ni ni ama, dia hoh ni de. Kau kurai le, di cuma ni gua mama, acuh me yang cijen de, piang piang ni ye ye tin de shau. Kau nak mah bedu mah mesi je ni bedu, kau si mah bedu mah mesi je ni, dia out he ye ye shau. Bahagung badra, bah bedu bedu ni ye cimon ye kaya cima, tuh tuh lom shau. Kau kau kau, tila senje ang song shau. Tamari
ปัญญามั่นกันในอ๋องสร้างชอบปัญญามั่นกันในอ๋องสร้างชอบตมาฤทธิ์ตมาติงกะบ่ผิดเนี่ยมั้ยปัญญาไม่สาฤทธิ์ไม่สาติงกะบ่ไม่ผิดอ๋องสร้างชอบนี่กูกิเลสตากูลุอ๋องยงเนี่ยล่ะบิวกูเค้าเนี่ยรู้สร้างชอบยินเนี่ยกูเปลี่ยนบ่มากูกูกูเลยสร้างชอบเนี่ยดิอาหอยินโทษะฤทธิ์บ่ผิดอ๋องดิอาหอยินโลภะฤทธิ์บ่ผิดอ๋อง ตัวบาละตัวบาละเตียนห้อยหม้อหาผิดไม่ตั้วเอาตุยเว่ไม่ตั้วเอาเปลี่ยนล่วยไม่ตั้วเอาเกตัวบาละตัวบาละเอ้อเมษวรพญาดีอัจฉะ4เจ็ดทอดปะตั้วล่ะอาจารย์ไม่หมอบผู้ทุกข์ผ่อตั้วล่ะแลไม่หมอบผู้ทุกข์ติบผู้ทุกข์จิ่มผู้ทุกข์ส่องผู้ ฮอรีตีละฮอรีตมาริฮอรีปัญญาฮอรีลุ่มยอกชินทาวระยินเด้มากิ้งตวายินดาโตปั้นได๋เมด้วยอัถถ์ไถ่เมด้วยออมเย็นชินเมอะลุตัวบ่ตะละจีออจีนะตะละได้จังเตียเอาป้อๆตันๆมะนานเนี่ยเตียนาตีออนาเตียนาตีบ่ผิดตีปี้ยินมาลุ่มมาจิ้มตีได้ใต้จิ้มบะดูฮ้อๆ มังกรกัสยาดิญาติเวทีนี้မြန်မာနိုင်ငံမှာတိတ်ပေါ်တာဒါပေမဲ့ဗေဒမဂတိကဟောဟောမြတ်စွာဘုရားဟောတဲ့တရားဟောမှာအမှန်ဒီအရေးခြုံထားရင်ကိုတရားကိုဟောခြင်းဒီအရေးတို့ကဖရမကိုယူနီဖောင်းနဲ့ကိုလာမယ်ရှင်းသလားကိုမြတ်စွာဘုရားရဲ့သားတော်တပါးအဖြစ်ဂရုံတုံးပြီးအရဟံတစ္စသင်္ကန်းကိုယုံပြီးတော့မှပြလင်ပေါ်တက်လာပြီဓမ္မသနာပြလင်ပေါ်တက်လာပြီဆိုရင်ဘုသူတရားပဲ အခုလေဥဒုမင်္ဂလာဥဒုမင်္ဂလာအယူဆတွေပြောနေတာလားမဟုတ်ဘူးခမည်းတော်မြင်သိမြင်တိုင်းသိသိတိတိုင်းရသိရတိုက်တာကိုမြတ်စွာဘုရားအလိုချလို့ပြောရမှာသုံးရင်တကယ်လုံးကမြတ်စွာဘုရားအဆုံးမနဲ့ကိုက်ညီအောင်လို့ပြောတာမြတ်စွာဘုရားအလိုချတွေဆိုတာတကယ်တော့ဇောဟာရလှအောင်သုံးတာမြတ်စွာဘုရားရဲ့အဆုံးမလမ်းအမှန်နဲ့ကိုက်ညီအောင်မြတ်စွာဘုရားအဆုံးမဆိုတာလေသူ့ရဲ့စိတ်ကြိုက်သူ့အယူဆတွေပြောသ
mangkane atau siji. Hokala? Cio cina dala? Kerini ini dini nanti. Ayu palaga panas sosom. Tila. Keruna. Panas keruna tham. Tila acanya. Temari atengko. Penyalanya mune. Wimoti. Pisoma keruna ale mangkane ya. Siapa? Kami. Ada macam siapa yang guru menjaga? Tersinggung ngasih agak barai kuat. Macam siapa yang biola? Siapa yang loga mas? Lu loga, nan loga, jema loga, loga zombong mas. Macam siapa yang tidak temari punya wimau di talone pogo? Siap. Tapi macam siapa yang macam lo pogo apa yang kugu siapa? Masih lo. Masih lo bang agul. Bea aku ni, dah lalu dah jauh ni tu, luzuari pe, no? Yang soal bea ba aku ini lain. Ngati cara dia aku pe, ngah aku niya doma pe, yang soal bea si dia. Tidur ni lepas ni yo, tahan beri biama niaga. Oh, biama biya ni, kui dole sandal lalu ni, piasu biama biya kui ni biro, lupi yang soal bea si mau yau la biro. Malai dah piala, bono cawso dah gugur ne piso no budam ya so piala, si piala tu ilung malai dah. Siapa pun piso piala si ni kalau dah be aku bini dua jare piala, nak pun me piala ni kalau dah be aku jauh ma be piala, si piala aku lai dah, aman zoom ma be piala lu tau kan je pi, so aman dia so lepas tu si mau gua. Mudah-mudahan mereka akan musuh yang tua kita. Ayah mu menaimu. Mana mana ni dah meh. Elok payah susu go timi gede. Dah beri biar maji ya. Tukan lagi do. Bobi do biso mudah ulah. Elok bahagia ni mana.
Beriaru. Biasa biar biar dua orang ngaji dia dia agung ni ramai tu dua garah hutan boh tu dua garah Allah biar bibi minum garu dua mabih bu, ini minum garu dua kau tu di sini asyik asyik tengah dah, kai. Nah kemarin tu teteh wen wen dia orang di segelung tu nama boh ya, yang no yang nama, biasa biar asyik asyik lulus sim lah. Si babu, temengku dah, hiuai biro, kami ada cutu tu, pizi thake dah, semua thake dah, di luli limya biwa, okelah? Elok tu, biasa biasa singkurom yang jadi, uzin tu tu orang orang lupa, tenaroh mulu lup, atas siya jenai ma, di beme atas si ni ayi, sienta ni dia luli lah, ti ni dia luli, ti ni dia luli, dekai ata ya masih. Tengah ada yang sura kuku kuku, ada laut deh tila, pisau awang tisap, ada laut deh tamari, pisau awang tisap, ada laut deh pienya, doma mati deh bermi deh, yuk pienya, nam pienya, nisa pienya, doka pienya, nada pienya, masih ulah. Eh dah, aku ni zin kemarin nane jarak kanan apa napa, kuku na saudara pau pian kanza mata piu pi masih ulah. Mulan apa piannya, hotel saliba di kemarin dia mereka sari. ตัวดีเด่นดีเด่นสุดละไอ้สาพัดได้ยงนั่นดีตัวละอะไรอย่างนั้นดีตัวละนั่นเรื่องมาเท่าโน้ตัวสาเรื่องลอยอย่างตัวกูตุบปีนยาชีลุเทนอืมสามวันพี่ลุชีดูชีพีนายเนี่ยนกพีพีนายเนี่ยยีพีพีนายเนี่ยเล่มมาอย่างปีนยาชีลุเทนอืมคุณมูลานับยาปานะปะ โยนอะไรเด้อวิชาสุราบาลตนาสุราโลเจน่ะวิชาบาลไม่ดีนะอารมณ์สาเจ็ดอะไรแต่สาเจ็ดบีบีโอเลยบีโอกูไปอันที่มั่วคู่ดีนี่ตียานเนี่ยเลี้ยงบีโอได้รีอากูว่ามันไม่ดีแล้วบาปยาลูกเขมรุพี่เขมรุดาดาโรตีลาเรลูกจุกบีโอ คนเจ็ดท่านเลยสาดอินทรีย์ท่านสั่งลีบมาไม่ได้แล้วพี่เนาะที่พี่รู้ยังเช่นตอนนี้หาดีลาธรรมารีเปียญาวิโมดีเนี่ยต้องใช้เนื้อมาตีดาวพี่อะไรเลยโอ้ยจ้าเว้ยกระดูกนาหาดีลาธรรมารีเปียญาเนี่ยวิโมดีใช้ยังไม่รู้มาตีดาวพี่อะไรเลยโอ้ยจ้าเว้ยงั้นว่าเจ็ดท่านเลยพี่ได้ดาวที่สั่งลีบมาไม่ได้แล้วพี่เอ้ยที่อาตีดาวมูสาเจ็ดท่านนะมาท่านนะ อาจารย์เราเอาไหมเล่มมายามะมาบูเน่งาเราบ้านเล่มมามาลูเจน่ะอาบ้านลูเจนั่นตีละเฮ้ยมาตีอุศนี่ลูเตียมันน่าลูมันงาเลยดารีเวลลูเจน่ะตีละงามาใครเมียเนี่ยตีละงาลูเจเนี่ยจะน่าบ้ามาลูเจมตมารีกูกูนี่สิเนี่ยมีอาเมียนี่ละดารีเวดารีมาพี่ส่งนี่ลูเชื่อไหมล่ะ ก็ดูเลยบาปเยอะเสียพี่บาปมันลบหลังจากมันลบเลยนะไม่โน้ลบงานลบก็ดีมาดีลีกูเนี่ยลบช่วงเอี่ยท่าเลยหนาไปเอี่ยวันเลยหนาไปเอี่ยวันเลยกูว่ากูยามพี่บีร์ละมาไม่อยากได้กูว่าเอี่ยวันเลยกูว่ากูยามพี่บีร์ละยามพี่เนี่ยเลยบางส่วนดีลีกูมันบีร์ตรงลบมันเลยเอี่ยท่ามาเจอหน้ากู กูกูเอาไว้ขันจินกูบอกว่าที่เป็นสิสิส่งตัดตัวจินเสียละยาอะไรขันนะดิขันนะยิวดิขันนะยิ่งจะว่าจะขันนะตุ้มยาขันนะเทกุซีจีมาสุดตอนนี้ตอนนี้เนี่ยเสียบุกมันเลยเนาะพี่อันนี้อะไรสุดหรอแต่เลี้ยงเจ้ากันยังยากขึ้นกูก้าวเจ้าเนี่ยต้องเนี่ยยาวเนี่ยเสียว่ามีเว็บวิดีโอบอกว่าอย่าดีเนี่ย เออตุ้มยาเช่ซีจีเออเดี๋ยวเราตามโมจีจีไปอ่ะไปดีจะคุ้มมาไม่ยากเองมีอะไรโชว์ละด่าไปป้ามาเจอหน้ามาลูจีมูด่าไปเชื่อละเขมีอะไรรู้อ๋อดีเนียสามปีรอนอนเดี๋ยวรู้เรื่องเบี้ยวนะย้อมมาเจอเนี่ยนะ
ทีนี้อาสาพี่รอตะบี้รอรู้เลยเนาะฮอดิตีละตมาดิปัญญาวิมุตติเตยาดิปี้สงอ๋อจุษาพี่รออัตถ์ศีลณีไถ่จะบาเมพะยามะลิมูโจเนาะตะเกะตะเกะอุเซยเตียนฮ้อยฮ้อยขะมะรู้ตะเกะเปียวอล่นตะนาตะเกะกู บ่าวสุดีตะไนกันลงท่งไปๆเนาะกัดตัดมงกุกๆไปสุกๆเนาะญาณน่ะไม่ป่วยมึงเบลองเปียวนี่เปียวนี่เตียบ่มาญาณไม่ป่วยล่ะเอ้อเปียวยินเนี่ยเค้าเจ้ารู้ตะนาล่ะตะคาสลีตัวว่าปลิ้นบ่มาอุเซยอ้าเนี่ยมันเนี่ยเปียวไล่ดอซะแท้ๆรู้ทีนะบ่ฮู้ตะนาโหลเค้าเจ้ารู้ยินเนี่ยมาซู้ๆนิดๆဝင်ตั้วสิจินรู้เปียวนี่ ရှင်းလားအခုလက်ဓာတ်ကိုတကယ်အလေးနဲ့ယင်နေကလေးလေးနဲ့ထားပြီးအော်ဟုတ်သားပဲတနေ့တနေ့တီလမလုံခြုံမဲ့အသက်ရှင်ရခြင်းဟာတကယ်တော့အရှုံးတကအရှုံးကြီးရှုံးနေတယ်တမာရီမပါပဲနဲ့အသက်ရှင်ရတနေ့တနေ့အချိန်နေမကုန်ဘူးလားအခုဒီနေ့တနေ့သာကုန်သွားပြန်စိတ်ချစံကိုတီလအတွက်ဘယ်လောက်လုပ်ခဲ့တော့တမာရီအတွက်ဘယ်လောက်လုပ်ခဲ့တော့ပညာအတွက်ဘယ်လောက်လုပ်ခဲ့တော့လွတ်မြောက်အောင်ဘယ်လောက်လုပ
เออได้สินี่ล่ะนะตีนี่ล่ะจินัตล่ะเออตะหันปฏิปัญญาก็เลยทอกขันเฉ่ปี้ดุโกโกไรเลยเนาะอะกูเมษวาพะเปลี่ยนပြောไล่แต่สกาลนี้อ่ะตึกกองตะหันปฏิปัญญาเนี่ยทอกขันเฉ่เลยย่าเด้งาโกไรเนี่ยตีไปเด้งาโกไรซ้องเผ็ดทะเพ็ดหอโกไผ่อติเพ็ด โกไดดีเตียรี่กูเป็นงาอาโกบีหนีเกเรอาโกยาชื่อยินชันตาเรอาโกยาไม่ชื่อยินซินเยเรだจองดุขขังข้ออกาละวะวิหรติอัปปะไตตอโกกวยาอาทายาไม่ชื่อเวเนียดาไตซินเยดาเวกวาเอ้อเมษวาพะยาบาอาโกนี่ไลเตียเบเนียรี่โตตีลา จินักกะล่ะจินักกะล่ะธรรมยศวาพะยาอุเซนโนติอ่องลั้นญ่นตัวไปเอริติเดอติใต้บาโลอ่ะจินยามเจ็บพี่ยินซ่องท้ามะถาวระถาวระยินเด้มากิ้งดิบีไข่เมเรติละไข่เมเรตมาดิไข่เมเรปัญญาไข่เมเรลุ่มหยอดชิงเบโรมากุตันตังโกตนามานะดิฐิกิเลสตาดิมะกัดญิรอบูโซเรอะเฉิงจ้ามาอุเซนโนเย บวชดิอติเบศีเดบวชอุเซนโนอัตติอติเบศีเดอัตติอะกูอัตติดิเบยวยยอกบีบะลอกยอกบีเปียวนี่ล่ะอะนิสารามชิชินล่ะเอ้อกะนั้นยีด้วยไอ้อาภิเปียวนี่ล่ะดาริไม่ยะซี้ยินปี่ส่งในอัตติศีชินลูกเปียวลูกไม่ยะครับจีนะพี่ล่ะเอ้อนี่สิงกูบวชกูตันโบท้ายยินกายกันทีละวสีกันทีละมโนกันทีละถ้าอย่างมะลู โซโซก็เอาวาระปาฏิโมกข์มาตะเกเมษวาพะยาสวดตัวละปาฏิโมกข์เขสตันวะรอชีมาตู้อะเตมตะยาวุตูเมียกูกูสิทธิ์เป็นบ้านอ๋อไม่รู้อ่ะตูตะบ้ากูไม่สวดซวยอ่ะกูไม่เกยอ่ะนอกกูกันตรงบ้านเนี่ยปาฏิโมกข์ตันวะระทีละโหเทียนมั้ยลูกดิโลเปล่าท่ะไอ้นี่มาอุเซงอ่ะปาฏิโมกข์ทีละโหลไม่สวดเว้ยเนี่ยกายกันวสีกันมโนกันทีละโหลกูโหลไม่เปล่าล่ะตะเกไม่ยันดาเว้ย สาริตาทีละวาริตาทีละปาฏิโมกขทีละใจเดทีละเฉิงดีตรงมาเทียนมาเอ้อกายกันวสีกันมโนบากันตรงบ้าโหนิสินเนี่ยเนี่ยอเมญซงทิ้งจ้องหน่อยอ่ะงัตตันตังก็ยุ่งแน่ในกายกันมาผิดเสียอ่ะงัตตันตังก็งัดนึกก็ยุ่งแน่ในมโนกันมาผิดเสียอ่ะงัดนึกก็ยุ่งแน่ในวสีกันมาถั่วเสียอ่ะดีโหลจิ่มดีโหลอัตถ์ชิ่มเสียดล่ะตมารี บะลောက်ดอดาถั่วเสียจုံจုံบะลောက်โลภผิดเสียจုံจုံเนาะไอ้โลภดอดาน่ะไล่มาตัวเป็นเนี่ยตีละโหตันโพทําเนาะบะเลยปัญญาเนาะบะเลยตะแกปัญญาอสิกะเค้าเนี่ยรู้ตะแกตีอ่ะมากยุทธยาเนี่ยนันทยาบะเลยบะเลยเออยุทธมะนันทมะฤดูตีอ่ะมั้ยเออคุณเค้าเนี่ยรู้จุตันนามาชื่อนี่ล่ะตะแกชื่อล่ะယောက်จ้าฤดูไม้มะฤดูปกโกตัตตวะฤดูชื่อล่ะ
Bashiro. Yok daya ne nan daya. Pyo ra kwa yok daya. Yok lo pyo ra dama akho. Dekero pinya. No? Pogala pinya. Pinya chedi ma pinya jila yin. Yok sura pinya pe. Dekero shira yok daya. Dama da bo li. Yok ye pao pinya jen da bo. Nan ye khan za jen ma da jen da bo. Apin. Dacha ha. Jina ke la. Ero. Pogo tada wari shira la. Yok nan ne shira la. Ari yona ngale account te la te yabe la. Eh da da, anata sura, eh da. Atta ye lo kai mye swe thare, poko mishi, tatwa mishi, tunga mishi, loya tandan po hanamai, mishi. Eh da go nyane te kare mi ao sura, pinya. Pinya ne pai pai nai nai, yo chao na chao go, anaysa, doka, anata, lakana ye tomba pinya, pai nai dwabi soye, di poko ma, nao ka, tu go, Tain pai thare tana mana deiti lawa umla. Malayin kile ta leo ka loyin wimodi gomma mapie zomula. Jena da la. Aku yon nangon na loun tuye ne aku tana mana deiti leo ka loun nire. Ein lo wimodi gom nire ko tana ma miha la viso ko buwa di adeibe shi la me, mien mien la me, senche la me, lo miau la me. Jena bila. Dabi diniya sabi me me yo yo pobo saza nija mula. Tegen atha ya shi aung lo mula. Ero adeibhe shi do atta shi jen sura. Balo atta shi ra le. Tila. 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 Tabi ko te ko te ya ba na ba na sao shao. Liba na da sao shao na yin. Do te kong kong shi bhi sura. Mati ja ula. Ero ailo adeibhe shi do atta shi jen na niya yin. Ta mu mishi ula. Dabe ero ma tari tha. Oriya sai pinya ne ji. Dekai pinya asin ne ji do. Dekai shira taloka lo ma. Yau diya ne. Yau nan diya alung di. Miedo diya la ma miedo diya la. Ko pai da la ma pai mu da. Yau nan pipye badesa. Tire nyanga. Mega desa la yin tanamana deiti. Kile da loba doda mohari leo yau se ajau. Tira ga. Naukana malara ga. Tisa bana cekai. Ege to tisa lije di bianya kai madali ya tanda ya wudwe nga loke maap shidde dwe. Mami meliyo mabosa to tadi. Masyo to zoe luna wuri ya laka in tabi do. Diba wa di kanda masunja gen. Di tanda da chullo tramyao na ye dwe. Mimi ye. Atak kanda go. Mimi do ye. Tila tamari pienya wimouti tiyamya apse kaun swa sao shao naija bhazilu sanabyu yen dinya dinya ne naja su. Okay.